္ဂလာပါခင်ဗျာအခုနားဆင်ရမှာကတော့ DNA ရဲ့ 7PM Podcast အသံလွှင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့အော်တိုဘာလ10ရက်နေ့ရဲ့ Podcast အသံလွှင့်အစီအစဉ်မှာတော့ထိုင်းမှာတမ္မကြီးဟောင်းအသက်ခံရမှုအတွက်မြမလူငယ်တဦးဝရမ်းထုတ်ခံရတဲ့အကြောင်းလိုင်ဇာမျိုးအနီးကစစ်ဆောင်စခန်းတိုက်ခိုက်ခံရလို့လူ30နီးပါးသေဆုံးတဲ့တဲ့င်ရေလွှမ်းနေတဲ့ပုဂိုးမှာနေအိမ်တွေထဲပိတ်မိပြီးအကူအညီမရသူတွေရှိနေတဲ့အကြောင်းကြောက်ပရောင်းမှာချောင်းရည်နဲ့မျောပါလို့အမျိုးသားတဦးသေဆုံးတဲ့တဲ့င်တရုတ်မှာအလုရှာမရလို့ပြန်လာသူတွေကိုမြမအာနာပိုင်တွေကငွေတောင်းတဲ့တဲ့င်စတဲ့ပြည်တွင်းသတင်းများနဲ့အတူအိုင်ဖဲမျောစင်မှာအစ္စရေးအလံရဲ့မီးရောင်တွေထွန်းညိပြီးစစ်ပွဲမှာအစ္စရေးကိုထောက်ခံကြောင်းပြသတဲ့တဲ့င်ဟာမတ်နဲ့တိုက်ခိုက်နေခြင်းလေဘရွန်နဲ့နေဆက်မှာလဲအစ္စရေးတပ်တွေဖြန့်ကျက်ထားရတဲ့အကြောင်းအပြင်ဇာယေးဆရာမင်းသေးရဲ့လုပ်ရမယ့်အလုပ်ကိုခက်ကွင်းပြင်မနေနဲ့ဆိုတဲ့ဆောင်းပါးကိုနားဆင်ရမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ကျွန်တော်မောင်သိန်းနဲ့တူနန်းခမ်းတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမအဆုံးပြောပြချင်တဲ့အကြောင်းကတော့ထိုင်းမှာတန်အမတ်ကြီးဟောင်းအသက်ခံရမှုအတွက်မြန်မာလူငယ်တဦးဝရမ်းထုတ်ခံရတယ်ဆိုတဲ့အကြောင်းပါထိုင်းနိုင်ငံပန်းကောက်မြို့မှာအငိမ့်စားတန်အမတ်ကြီးဟောင်းတဦးအသက်ခံရမှုအတွက်ထိုင်းရဲတွေကမြန်မာလူငယ်တဦးအလို့ရှိနေကြောင်းဝရမ်းထုတ်လိုက်ပါတယ်ဒိမတ်နိုင်ငံဆိုင်ရာထိုင်းတန်အမတ်ကြီးအဖြစ်အမှုထမ်းခဲ့သူအသက်63နှစ်အရွယ်ဝီချစ်ဝီချစ်မန်ရဲ့အလောင်းကိုပြီးခဲ့တဲ့သတင်းပတ်ကောင်ကမှရှာတွေ့ခဲ့တာပါသူဟာပန်ကောက်မြို့ခြားသူရက်ရက်ကွက်ကနေအိမ်အတွင်းဓာတ်တံရရီနဲ့တည်ဆုံနေတာလို့ရဲတွေကပြောပါတယ်။လူသက်မှုကျွလွန်သူဟာအလောင်းကိုနေအိမ်ပထမထပ်ကနေဒုတိယထပ်အိမ်သားထဲရွှေ့ပြောင်းတည်ယူပြီးဖုံးကွယ်ထားခဲ့ကြောင်းအလောင်းမှာဓာတ်တံရ၃ချက်တွေ့ရှိခဲ့ကြောင်းရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။နောက်ဆက်တွဲစုံစမ်းမှုတွေအပြီးလူသက်မှုရဲ့အတိတ်ကတန်တရတရခန့်အဖြစ်အသက်16နှစ်အရွယ်မြန်မာလူငယ်ဆိုင်းမြတ်မိုင်ကိုထိုင်းရဲတပ်ဖွဲ့ကကောက်ချက်ချထားတာဖြစ်ပါတယ်။သူဟာတဦးတည်းနေထိုင်သူတန်အမတ်ကြီးဟောင်းရဲ့အိမ်မှာအလောက်လုတ်ခဲ့ဖူးပြီးအခုအခါမှာတော့နေဆက်ဖြတ်ပြီးမြန်မာဘက်ကိုပြန်ရောက်နေပြီလို့ဆိုပါတယ်။ထိုင်းတန်အမတ်ကြီးဟောင်းဟာအခင်းဖြစ်ရာနေအိမ်ကိုစက်တင်ဘာလ9ရက်မှာစတင်ပြောင်းရွှေ့ခဲ့ပြီးစိုင်းမြမိုင်ကစက်တင်ဘာလ19ရက်ကတည်းကနေအိမ်မုံးမှန်ပြီးဆေးတုပ်ဖို့လာရောက်အလောက်လုတ်ပေးနေတယ်လို့ဆိုပါတယ်။မူလကတည်ဆုံသူရဲ့မိုဘိုင်းဖုန်းနဲ့တက်ဘလက်ကွန်ပျူတာတွေပျောက်ဆုံးနေတာကြောင့်တမျှတိုက်လူသတ်မှုအဖြစ်ရဲတွေကယူဆခဲ့ပါတယ်။ဒါပေမဲ့ဆိုင်းမြန်မာကလူသက်မှုဖြစ်ပွားရာနေအိမ်နဲ့တိတ်မဝေးတဲ့စူပါမားကတ်တစ်ခုရဲ့ ATM ကနေကနန်း6လုံးစာလောက်ရှိတဲ့ထိုင်းပတ်ငွေတွေထုတ်ယူသွားကြောင်းစုံထောက်တွေကခြေရခန့်မိလာတယ်လို့ထိုင်းနိုင်ငံအခြေစိုက်သတင်းတွေကဖော်ပြပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့လိုင်ဇာမျိုးအနီးကစစ်ဆောင်စခန်းတိုက်ခိုက်ခံရလို့လူ30နီးပါးတေဆုံးတဲ့သတင်းကိုပြောပြပေးပါမယ်။ KIO ဌာနချုပ်တရှိရာကချင်းပြည်နယ်လိုင်ဇာမျိုးအနီးကမုံလိုင်ခတ်စစ်ဆောင်စခန်းကိုစစ်ကောင်စီကမနေ့ည7နာရီခွဲလောက်မှာလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ကလေးငယ်တွေအပါအဝင်လူဦးရေ30နီးပါးတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။ညဘက်အိတ်ဆက်နေကြချိန်မှာလက်နက်ကြီးကြီးကြားရောက်ပေါက်ကွဲတာဖြစ်လို့ကလေး73အပါအဝင်လူဦးရေ30လောက်တေဆုံးတယ်လို့ကနဦးအချက်လက်တွေကဆိုထားပြီးမိသားစုလိုက်တေဆုံးသူတွေလည်းရှိတယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့လက်နက်ကြီးနဲ့ပစ်ခတ်ခံရတာဒါမှမဟုတ်ဒရုန်းနဲ့ပုံကျဲခံရတာလို့ KIA ဘက်ကယူဆထားပါဗျ။ဒါအပြင်ဒဏ်ရာရသူ56ဦးအနက်44ဦးကိုစေကူတပေးနေရတယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကပြောထားပါဗျ။ဒါဟာအရက်သားတွေကိုအစုလိုက်သေးစေနိုင်တဲ့ဘုံသီးနဲ့ကျဲရှာတိုက်ခိုက်မှုဖြစ်တယ်လို့လည်းသူက DNA ကိုပြောပါဗျ။အခုတိုက်ခိုက်ခံရတဲ့မုံလိုင်ခက်ရွာဟာနှစ်ပေါင်း40ကျော်တက်တန်းရှိတဲ့ရွာဖြစ်ပြီးတရုတ်နိုင်ငံဘက်ထွက်ပေါက်ကိုတွားရလမ်းကရွာလေးဖြစ်ပါဗျ။အဲ့ဒီရွာမှာ2011ခုနှစ်စစ်တပ်နဲ့တကြောပြန်စစ်ပွဲစတင်ချိန်ကစစ်ရှောင်းတွေနဲ့အခုနှစ်ဇွန်လအတွင်းဖြစ်ခဲ့တဲ့နန်ဆန်ယံလကြားယံဒေသကတိုက်ပွဲတွေကြောင့်ထွက်ပြေးလာသူတွေနေထိုင်ကြတယ်လို့ဒေသခံတွေကပြောပါတယ်။ဒီနေရာဟာ KIA စစ်တပ်တွေစစ်ဘက်ဆိုင်ရာအဆောက်အဦတွေနဲ့နှစ်မိုင်ကျော်သုံးမိုင်လောက်ဝေးတဲ့နေရာဖြစ်ပြီးစစ်ရှောင်းတွေနဲ့ဒေသခံတွေပြုတ်သိမ့်နေထိုင်တဲ့နေရာဖြစ်တယ်လို့လည်းဆိုကြပါတယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့ရေလွှမ်းနေတဲ့ပုဂိုးမှာနေအိမ်တွေထဲပိတ်မိပြီးအကူအညီမရသူတွေရှိနေတယ်ဆိုတဲ့အကြောင်းပါရေကြီးရေရှမ်းမှုနဲ့ကြုံနေရတဲ့ပုဂိုးမျိုးမှာလူမှုကယ်ဆယ်ရေးအဖွဲ့တွေအင်အားရာနဲ့ချီရောက်ရှိကူညီပေးနေကြပြီးမဲ့ရေပေးတဲ့သူအလုံးကိုမလွမ်းခြုံနိုင်သေးတာကြောင့်နေအိမ်တွေထဲပိတ်မိပြီးအကူအညီမရကြသေးတဲ့သူတွေရှိနေတယ်လို့မြေပြင်ကူညီရေးအဖွဲ့တွေကပြောပါတယ်
ရက်ကွက်ကြေးရရီတဲ့ပိတ်မိနေတဲ့သူတွေကိုဒီကနေ့မှလူမှုကယ်ဆယ်ရေးအသင်းတွေပရဟိတအဖွဲ့အစည်းတွေမိသက်တက်ဖွဲ့ဝင်တွေကဦးစားပေးအနေနဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်နေကြတယ်လို့ဆိုပါတယ်။အိမ်တွေထဲပိတ်မိနေကြတဲ့သူတွေကရေနဲ့အစာအစာအကူအညီလိုအပ်နေတဲ့အကြောင်းလူမှုကွန်ရက်ပေါ်ကနေအသိပေးတောင်းဆိုကြတာမျိုးတွေလည်းတွေ့နေရပါတယ်။မိုးတဲထံမှုကြောင့်ပကိုးမြေရေစိုးရင်ရေမက်ကျော်လွန်ပြီးပကိုးမြို့နယ်တစ်ခုလုံးနီးပါးအောက်တိုဘာလ၈ရက်ကစပြီးတော့ရေကြီးရေရှမ်းခဲ့တာဖြစ်ပါတယ်။ဒီချိန်နေကြောင့်လက်ရှိမှာလူဦးရေ3000နီးပါးခေါလုံရေစခန်းတွေမှာယာယီနေထိုင်နေကြရတယ်လို့လူမှုကူညီကယ်ဆယ်ရေးလုပ်ကိုင်နေတဲ့သူတွေက DNA ကိုပြောထားပါတယ်။ဒါအပြင်ဒီကနေ့မနက်ပိုင်းမှာလည်းပကိုးမြို့ရင်းမှာရေကတိတိတသားကျဆင်းမသွားသေးဘဲစိုးရင်ရေမက်အထက်မှာဆက်ရှိနေသေးတယ်လို့သိရပါတယ်။အခုရေကြီးရေရှမ်းမှုဖြစ်စဉ်အတွင်းဘကိုးမြုံမော်ကန်ရက်ကွက်မှာနေထိုင်တဲ့အသက်60အရွယ်အမျိုးသားတဦးရေနစ်တည်ဆုံးခဲ့ပြီးနေအိမ်အဆောက်အအုံလန်တရာတွေဟာလည်းပျက်စီးဆုံးရှုံးတာရှိပေမဲ့အခြေအနေအသေးစိတ်ကိုတော့မသိနိုင်သေးဘူးလို့မြေပြင်ကူညီရေးအဖွဲ့တွေကပြောကြပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကြောက်ဝရောင်းမှာချောင်းရည်နဲ့မျောပါလို့အမျိုးသားတဦးတည်ဆုံးတဲ့အကြောင်းကိုပြောပြပေးပါမယ်။မန္တလေးတိုင်းကြောက်ဝရောင်းမြို့နယ်မှာချောင်းရီကြခြင်းလမ်းဖြတ်ကူရာကအမျိုးသားတဦးမျောပါတည်ဆုံးသွားတယ်လို့မိသက်ဌာနနဲ့ဒေသခံလူမှုကူညီရေးအဖွဲ့တွေကအသိပေးထားပါဗျ။ကြောက်ဝရောင်းမြို့နယ်ဆယ်ပေါက်ကျေးရွာအနီးကရေကျော်ချောင်းတွင်ချောင်းရီကြခြင်းမနေ့ကညနေပိုင်းမှာလမ်းဖြတ်ကူခဲ့တဲ့အမျိုးသားတဦးချောင်းရီနဲ့မျောပါသွားခဲ့တာပါ။အဲ့ဒီအမျိုးသားကိုကယ်ဆယ်ရေးအဖွဲ့တွေကလိုက်လံရှာဖွေခဲ့ကြပေမဲ့ဒီကနေ့မနက်ပိုင်းမှာမှလဲခွာကျေးရွာနဲ့ကုန်းတဲကျေးရွာကြားမှာရုပ်လောင်းပြန်တွေ့ခဲ့တာလို့ဖြစ်စဉ်ကိုကူညီပေးခဲ့တဲ့သူကတိရှင်နိုင်ကူညီမှုအသင်းကပြောပါရယ်။ရေစီးနဲ့မျောပါတည်ဆုံသွားသူဟာဆယ်ပေါက်ရွာကအသက်68နှစ်အရွယ်ဦးတန်းဝင်းဆိုသူဖြစ်တယ်လို့သိရပါရယ်။ဆက်လက်ပြီးတော့တရုတ်မှာအလုရှာမရလို့ပြန်လာကြတဲ့သူတွေကိုမြန်မာအာဏာပိုင်တွေကငွေတောင်းတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။မူဆယ်နေဆက်ကနေတရုတ်နိုင်ငံပတ်ဝန်းပြီးအလုလုဖို့ကြိုးစားပြီးမဲ့အလုရှာမရတာကြောင့်မြန်မာနိုင်ငံနဲ့ပြန်လာကြတဲ့သူတွေကိုစကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေကအပြစ်ရှာပြီးငွေပေးမှပြန်ဝင်ခွင့်ပေးတယ်လို့ကိုယ်တိုင်ကြုံတွေ့နေရတဲ့သူတွေကပြောကြပါဗျ။တရုတ်မြန်မာနှစ်နိုင်ငံနယ်စပ်ကနေ9ရက်နေထိုင်ခွင့်သက်တမ်းရှိတဲ့ TPP ကနေပြန်လည်ဝင်ရောက်ခွင့်ပြုပြီးတဲ့နောက်မြန်မာအလုတ်သမားအများအပြားတစ်ဖက်နိုင်ငံတဲကိုဝင်ရောက်ခဲ့ကြပါဗျ။အဲ့ဒီလိုဝင်ရောက်ခဲ့ကြတဲ့သူတွေအနေနဲ့ TPP သက်တမ်းကျော်တဲ့အထိတစ်ဖက်နိုင်ငံနဲ့နေထိုင်မိပြီးအလောက်ရှာမရအချိန်ပြည်တွင်းကိုပြန်ဝင်လာရမှာတော့ငွေညစ်ခံကြရတာလို့ဆိုပါတယ်။ TPP ကနဲ့တရုတ်နိုင်ငံနဲ့ဝင်သွားကြတဲ့သူတွေအများစုဟာရွှေလီ၊မန်စီ၊ကျဲကောင်စတဲ့တရုတ်မြို့တွေမှာအလောက်အကန့်ရှာဖွေကြတာဖြစ်ပြီးအလောက်ရှာမရတာအလောက်ပင်ပန်းလုံးပေမဲ့လောက်ခလာစားနေတာတွေကြောင့်တချို့ကရက်လွန်နေထိုင်မိပြီးမှမြန်မာပတ်ချံကိုပြန်ထွက်လာနေကြတာပါဒီလိုပြန်လာကြတဲ့သူတွေကိုတရုတ်ပတ်ချံနေဆက်ကိတ်တော်ဝင်ရှိသူတွေကဖမ်းဆီးအရေးယူတာဒဏ်ကြေးရိုက်တာတွေမလုပ်ပေမဲ့မြန်မာပတ်ချံစင်ပြူကိတ်နန်းတော်ကိတ်တို့ကလဝကတော်ဝင်ရှိသူတွေကတော့ငွေကြေးတောင်းခံနေတာလို့သိရပါတယ် TPP ကနဲ့တရုတ်နိုင်ငံထဲဝင်သွားကြတဲ့သူတွေအနေနဲ့မြန်မာပတ်ချံကိုပြန်ဝင်ချိန်မှာရက်လွန်ကြီးအနေနဲ့တရက်ကိုအနည်းဆုံးမြန်မာငွေကျပ်9000လောက်နဲ့ညီမျှတဲ့တရုတ်ယွမ်10နှုန်းပေးဆောင်ရတယ်လို့ဆိုပါတယ်။ဒါအပြင်ငွေကြေးပေးဖို့အဆင်မပြေကြောင်းပြောလာတဲ့သူတွေကိုတရုတ်ပြည်ရဲ့ပြန်ဝင်ခွင့်မရအောင်ပြည်ဝင်ခွင့်ပိတ်တာဖမ်းဆီးအရေးယူတာတွေလုပ်မယ်လို့ချိန်ချောက်တာတွေရှိတယ်လို့ကိုရိုင်းကြုံခဲ့တဲ့အမျိုးသားတဦးကပြောပြပါဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုကိုမောင်သိန်းကတင်ဆက်ပေးမှာပါ။လက်ရှိဖြစ်ပွားနေတဲ့ဂါဇာစစ်ပွဲမှာအစ္စရေးဘက်ကထောက်ခံရည်တီကြောင်ပြသတဲ့အနေနဲ့ပြင်သစ်နိုင်ငံပါရီမြို့တော်ရဲ့အထင်ကရအဆောက်အုံကြီးဖြစ်တဲ့ Eiffel မြော်စင်မှာအစ္စရေးအလံရဲ့မီးရောင်တွေကိုထွန်းညှိထားပါဗျ။ဂါဇာအခြေစိုက် Hamas ပျောက်ကြားတွေကအစ္စရေးပိုင်နက်ကိုကျူးကျော်တိုက်ခိုက်ပြီးစစ်ပွဲစတင်ခဲ့တဲ့နောက်2ရက်အကြာအောက်တိုဘာ9ရက်ညပိုင်းမှာ Eiffel မြော်စင်ကိုအစ္စရေးအလံရဲ့အဖြူနဲ့အပြာမီးရောင်တွေစတင်ထွန်းညှိပြထားတာဖြစ်ပါတယ်။ပြီးတော့ဂျူးတွေရဲ့တင်ကေတာလို့ဆိုနိုင်တဲ့6000ကျယ်ကိုလည်းမျောစင်ရဲ့ကိုယ်ထဲမှာမီးရောင်နဲ့ပုံဖော်ထားပါဗျ။ပါရီမျိုးတော်ဝင်ယုံကဒီလောက်ရဟာဟာမတ်စ်တွေရဲ့ကျူးကျော်ရန်လိုမှုကိုကြုံတွေ့ခံစားခဲ့ရတဲ့အစ္စရေးပြည်သူတွေနဲ့တသားတည်းရည်တည်မှုကိုပါရီမျိုးသားတွေကပြသတဲ့တင်ကေတာတစ်ခုလို့ထုတ်ပြန်ခဲ့ပါဗျ။အစ္စရေးအစိုးရကဟာမတ်စ်တွေရဲ့အလစ်တိုက်ခိုက်မှုကြောင့်အစ္စရေးတောင်ပိုင်းနယ်မြေတချို့ဆုံးရှုံးခဲ့ပြီးအစ္စရေးနိုင်ငံသား600ကျော်တည်ဆုံးခဲ့တယ်လို့100ကျော်တစားကံဖြစ်ဖမ်းဆီးခံထားရကြောင်းကြေညာပါဗျ။
လက်ရှိမှာတော့အစ္စရေးဟာဂါဇာကဟာမတ်စီးရေးပစ်မှတ်တွေကိုလေကြောင်းကနေတုံ့ပြန်တိုက်ခိုက်နေတယ်လို့အစ္စရေးပိုင်တဲ့နယ်မြေအားလုံးကိုပြန်လည်ထိန်းချုပ်နိုင်ဖို့လဲတံပြန်ထိုးစစ်ဆင်နွှဲနေပါတယ်။ပြင်သစ်အပြင်အစ္စရေးရဲ့အဓိကမဟာမိတ်ဖြစ်တဲ့အမေရိကန်ပြည်ထောင်စုဗြိတိန်အစိုးရနဲ့ဥရောပသမဂ္ဂတို့ကလည်းစစ်ပွဲမှာဟာမတ်ကိုရှုံချပြီးအစ္စရေးနဲ့တသားတဲ့ရက်တီကြောင်အသီးသီးသဘောထားကြီးညာချက်တွေထုတ်ပြန်ထားပါတယ်။နိုင်ငံတောင်ပိုင်းကပါလက်စတိုင်းပြောက်ကြားတပ်ဖွဲ့ဟာမတ်နဲ့အကြိမ်နယ်စစ်ခင်းတိုက်ခိုက်နေတဲ့အချိန်နိုင်ငံမြောက်ပိုင်းကလေဘနွန်နဲ့နယ်စပ်တစ်လျှောက်မှာလည်းအစ္စရေးကစစ်အင်အားဖြန့်ကျက်ပြီးကာကွယ်ရေးအစီအမံတွေကိုတိုးမြှင့်နေရပါတယ်။အော်တိုဘာ9ရက်မှာဂါဇာကနေဟာမတ်စ်နဲ့တခြားပါလက်စတိုင်းလက်နက်ကိုင်တပ်ဖွဲ့တွေကအစ္စရေးတောင်ပိုင်းနယ်မြေတွေကိုကျူးကျော်တိုက်ခိုက်ပြီးစစ်ပွဲစတင်ခဲ့တဲ့နောက်တရက်အကြာမှာလေဘနွန်ကနေပါလက်စတိုင်းအဖွဲ့အစ္စလာမစ်ဂျီဟတ်ကလည်းအစ္စရေးကာကွယ်တပ်ဖွဲ့တွေကိုစီးနင်းတိုက်ခိုက်ခဲ့ပြန်ပါတယ်။ဒါပေမဲ့အဲ့ဒီရန်သူထိုးစစ်ကိုတွန်းလှန်ပြီးပါလက်စတိုင်းတိုက်ခိုက်ရေးတပ်သား3ဦးကိုတုတ်တင်နိုင်ခဲ့တယ်လို့အစ္စရေးကကြေညာခဲ့ပါတယ်။အစ္စရေးလေဘနွန်နယ်စပ်ကစစ်ရေးပရိပက္ခမှာအစ္စရေးတပ်ဖွဲ့ဝင်တဦးကြာဆုံးခဲ့ပါတယ်။ဒါအပြင်လက်ဗနွန်မှာအခြေစိုက်ပြီးအီရန်ရဲ့ကြောထောက်နောက်ခံပြုမှုကိုရထားတဲ့ဟစ်ဘိုလာပျောက်ကြားတွေကလည်းအစ္စရေးနဲ့နယ်စပ်ဖြတ်ကျော်ပြီးလက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်မှုတွေရှိခဲ့ပါတယ်။အစ္စရေးနဲ့ဟစ်ဘိုလာတို့ဟာ2006ခုနှစ်တုန်းကတလကျော်အောင်စစ်ဖြစ်ခဲ့မှုတဲ့ရန်ဘတ်ဟောင်းတွေပါ။အစ္စရေးစစ်တပ်ဟာဂါဇာစစ်ပွဲကိုအပြည့်အဝအာရုံစိုက်ထားဖို့လိုတဲ့အချိန်ဟစ်ဘိုလာတွေနဲ့လက်ဗနွန်အခြေစိုက်ပါလက်စတိုင်းပျောက်ကြားတွေကိုလည်းအလစ်မပေးရတာကြောင့်အော်တိုဘာ၈ရက်ကလေးကနေဆက်မှာတင့်ကားတွေတန်ချက်ကရင်တွေပို့ဆောင်ပြီးစစ်အင်အားဖြန့်ကျက်နေတာတွေ့ရပါတယ်။လေဘနွန်နဲ့နေဆက်ထိစပ်နေရာအစ္စရေးနေဆက်မျိုးဖြစ်တဲ့မီဒူလာမှာအစ္စရေးကတင့်ကားတွေနဲ့လက်နက်ကြီးတွေဖြန့်ကျက်ထားပြီးခံစစ်အတွက်အသင့်ပြင်ဆင်ထားပါတယ်။ပြီးခဲ့တဲ့သတင်းပတ်ကစလို့ဟစ်ဘိုလာတွေကလည်းအစ္စရေးဘက်ကစီးရီးပစ်မှတ်တွေကိုမော်တာတွေလက်နက်ကြီးတွေနဲ့လှမ်းပစ်နေတာကြောင့်နှစ်ဖက်တင်းမာမှုတွေမြင့်တက်နေပြီးအရှိအလေပိုင်းပရိပက္ခဟာအစ္စရေးဟာမတ်စစ်ပွဲအစဉ်ထက်ပုံမကျေပြန့်လာမှာကိုစိုးရိမ်မှုတွေရှိနေပါတယ်။အခုဆက်လက်ပြီးစာရေးဆရာမင်းသေးရဲ့လောက်ရမယ့်အလုပ်ကိုခက်ကွင်းပြင်မနေနဲ့ဆိုတဲ့ဆောင်းပါးကိုနားဆင်ရမှာပဲဖြစ်ပါတယ်။မင်္ဂလာပါကျွန်တော်မင်းသေးပါဒီနေ့တော့ကျွန်တော်ရေးသားထားတဲ့ဆောင်းပါးတွေကကျွန်တော်ရဲ့အချင်းဗီဇာလေးတွေထဲမှာခက်ကွင်းပြင်တတ်တဲ့အကျင့်လေးတွေ၊ဝေတက်ဝိုက်တက်တဲ့အကျင့်လေးတွေအကြောင်းရေးသားထားတဲ့ဆောင်းပါးတစ်ပုဒ်ကိုတင်ဆက်ချင်ပါတယ်။ကျွန်တော်မင်းသေးပါ။လောက်ရမယ့်အလုပ်ကိုခက်ကွင်းပြင်မနေနဲ့။ကျွန်တော်ငယ်တုန်းကအဖေကျွန်တော်ကိုခဏခဏပြောဦးတဲ့စကားလေးတစ်ခုသွားသတိရ။အလုပ်တစ်ခုကိုလုပ်ရင်ခက်ကွင်းပြင်မနေနဲ့ကွ။အလုပ်ဆရာရှိတာကိုချက်ချင်းလုပ်ဆိုတဲ့စကားလေးဖြစ်ပါတယ်။ဆိုလိုချင်တာကကျွန်တော်တို့ဟာအလုပ်တစ်ခုကိုလုပ်ရမယ်မှန်သိပါလျက်နဲ့တကယ်မစနိုင်ပဲဝေးနေတာဝိုက်နေလို့ဒါကိုသတိပေးတာဖြစ်ပါတယ်။အဖေကအလုပ်တစ်ခုကိုလုပ်ဖို့ဆုံးဖြတ်ပြီးပြီဆိုရင်ဒုံဒုံတန်းတန်းထလုံးမှကြိုက်တယ်။ငယ်ကလေးကကျွန်တော်တို့ကိုလူပြင်းမဖြစ်စေအောင်အနောက်ကနေမိထိုးပေးခဲ့တဲ့ဇကားတွေကတခုဖြစ်ပါတယ်။ဒီအချင်းကိုငယ်လေးကလေးကရလာလို့လားမသိဘူး။ကိစ္စတစ်ခုကိုလုပ်ဖို့ဆုံးဖြတ်ပြီးပြီဆိုရင်အဲ့ဒါကိုမဝေးပဲမဝိုက်ပဲပြီးစီးအောင်အလင်းမြန်စတင်တတ်တဲ့အချင်းကျွန်တော်မှရလာတယ်ဒီအလေးချင်းလေးဟာကျွန်တော်ကိုအခုချိန်ထိကျေးဇူးပြုနေပါတယ်လိုရမယ့်ကိစ္စကိုခက်ခွင်းပြင်မနေနဲ့ကွမြ мян စမြ мян လုတ်ဆိုတဲ့စကားဟာကျွန်တော်နားထဲကိုခဏခဏရောက်လာပါတယ်ဒါကြောင့်လဲအလုပ်တွေကိုတေချာစီစစ်စီစဉ်ပြီးပြီဆိုရင်အုံအုံတိုင်းတိုင်းလုတ်လေရှိပါတယ်ဒုံဒုံတိုင်းတိုင်းလုတ်လေရှိပါတယ်ကျွန်တော်ဆရာမတယောက်ပြောဘူးတယ်ကိုတိုးကအလုပ်လုပ်ရင်သိမ့်မြန်တဲ့အချို့တငယ်ချင်းမိတ်ဆွေတွေကလည်းပြောတယ်ခင်ဗျဒီရွယ်နဲ့အလုပ်တွေအတော်ပြီးစီးခဲ့ပြီတဲ့ဒါကကျွန်တော်အဖေပြောခဲ့ဘူးတဲ့စကားလေးတစ်ခုရဲ့သတိပေးချက်ကြောင့်လို့ထင်ပါတယ်ငငယ်ကလေးကအလုပ်တစ်ခုကိုဝေ့နေတာဝိုက်နေတာမကြိုက်တဲ့အဖေအလုပ်တစ်ခုလုပ်ရင်လက်စသက်မှကြိုက်တတ်တဲ့အဖေအလုပ်တစ်ခုကိုမပြီးမချင်းဒရက်ဆက်မယမနာလုံးမှစိတ်ချချနေတတ်တဲ့အကျင့်ဟာငငယ်ကလေးကအဖေပြောခဲ့ဘူးတဲ့စကားကြောင့်ကျွန်တော်သတိရှိနေခဲ့ဟန်တူတယ်အခုအသက်အရွယ်တစ်ခုရလာပြီစာပေလုပ်ငန်းနဲ့အသင်ကြားရေးလုပ်ငန်းတချို့နိုင်ငံရေးအလုပ်တချို့ကိုပြန်တွေးကြည့်ပြီးအခါမှာလောက်ရမဲ့ကိစ္စတွေကိုခက်ခွင်းပြင့်မနေပဲအလင်းအမြန်စတင်ပြီးလှုပ်တက်တဲ့အချင်းဟာသူများတကာတက်ရှေ့တလန်းနှစ်လန်းမကရှေ့ကိုတိုးရောက်စေတဲ့တွန်းအားလို့နားလဲပါတယ်ကျွန်တော်အနေနဲ့အလုပ်တစ်ခုကိုလုပ်ဖို့အတွက်သေချာအနုလုံပဏိလုံစဉ်းစားကန်ထုတ်လေရှိပါတယ်အကယ်၍လောက်ရမယ်လို့ဆုံးဖြတ်ပြီးရင်တော့အလင်းအမြန်စတင်လေးရှိသလိုမပြီးစီးမချင်း
ိတ်ဇောကအဲ့ဒီအလုပ်ပေါ်မှာအာယုံကျနေပါတယ်။တခြားဘယ်ကိုမှသိပြန့်နေလိမ့်မရှိပါဘူး။ဒါဟာတမာရီလို့လည်းပြောနိုင်တယ်လို့အာယုံဆူဆိုင်မှုလို့လည်းပြောနိုင်ပါတယ်။ဒီအကျိုးဟာဘဝကိုလာတက်ရောက်တယ်။တခါတရံတပါးသူတွေထက်ခြေတလန်းတာဖို့နှာတစ်ဖြားတာဖို့ကောင်းတလုံးပုံမြင့်ဖို့အားထုတ်ရမှာခက်ကွင်းပြင်မနေပဲလှုပ်ဆရာရှိတာကိုအလင်းမြန်စတင်လိုက်ခြင်းဟာပိုတပန်းသားတယ်မဟုတ်လား DNA ရဲ့ podcast အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့ည9နာရီတိုင်းမှာတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook page ကနေအပြင် Anchor Spotify နဲ့Google Podcast Store ကနေတဆင့်လဲနားဆင်နိုင်ပါ रे ခင်ဗျာ